ိုရီးယားကိုကျောင်းတက်ဖို့ရွှေ့တဲ့အထူးအရည်ရွယ်ချက်ကဒီမှာအဲ language ကိုပို့ပြီးအားတန်တာပေါ့နော်ဟို English ကလည်းငယ်ကလေးကလုတ်ခဲ့တာပဲထားမယ်အဲ English ကအကျောင်းမှာအဲ့လိုမျိုးဟို7 ठी ပေါ့7 ठी လုတ်လဲထားမယ်ကိုကဘလို့မှအားမတန်ဘူး English ကိုကြတော့ကိုရီးယားစကားကြောင့်ငယ်လေးတည်းကဟိုနားရဝနေတာပေါ့အိမ်မှာလည်းဘလို့မျိုးဟိုတီဗီကအမြဲဖွင့်တာငယ်လေးတည်းကတီဗီကအိမ်မှာအမြဲဖွင့်ထားတဲ့ခါကျတော့မြန်မာစကားနဲ့ကိုရီးယားစကားကိုရှင်ပြီးတော့နားယူရတဲ့အနေအထားဖြစ်နေရဆိုတော့ speaking ကအရင်ကတည်းကရတယ်ဒါပေမဲ့အဲ့လိုပေါ့စအရေးအဖတ်မရဘူးပေါ့အများရဲ့ခါကျတော့ကိုကကြောင်းတက်တော့မယ်လို့ဆုံးဖြတ်လိုက်တဲ့ခင်ဗျားစပြီးတော့အဲ့လိုမျိုးဟိုတင်းနန်းတော့မတက်ဖြစ်ဘူးပေါ့တင်းနန်းမတက်ဖြစ်လဲဆိုတော့အဲ့တော့ကဟိုလိုမျိုး strategy first လဲတက်နေတယ်တက်နေနေအမျိုးအလုတ်ကလည်းတစ်ဖက်ပေါ့နော်ဟိုရုံးလဲတက်တယ်တော့ freelancer လုပ်တယ်ဆိုတော့အမျိုးဟိုကိုရီးယားစကားသင်တန်းကိုတသက်ပေးတက်ဖို့အတွက်ကအချိန်ရမရှိဘူးဖြစ်နေတယ်အဲ့ခါကျတော့အမျိုးကျောင်းမှဟိုဘယ်ပြောလဲကျောင်းမှနည်းနည်းအချိန်ရအချိန်မှဒါမှမဟုတ်ရှင်လည်းအလုတ်မှလိုမျိုးဖွက်လာတဲ့အချိန်မရှိလို့ရှင်အဲ့အချိန်မှခုနကို substudy လုပ်ဖြစ်တာပေါ့လိုမျိုးဟိုဒါမဲ့ substudy ဆိုတာလည်းဟိုလိုမျိုးဒီကျောင်းကဂျာမန်လုပ်တာမဟုတ်ဘဲနဲ့သူတို့ကိုရီးယားထုတ်ထားတဲ့ဟိုစာအုပ်တွေရှိရတက်စ်ဖို့သင်ရိုးတွေရှိရပေါ့အဲ့လိုမျိုးနဲ့ကိုယ်နဲ့ကို substudy လုပ်ပြတဲ့ခါကျလုံရင်းနဲ့အဲ့လိုအဆင်ပြေသွားတာပေါ့ဆိုတော့ညီမကဒီရန်ကုန်မှာရှိတဲ့ကအဲ့လိုပေါ့ဟို commercial တို့ဆက်မဲ့ game ဘိုင်းတို့နဲ့လှုပ်လာဆိုတော့ဟိုကျောင်းတက်ရင်နဲ့လှုပ်လှုပ်တဲ့ခါကျတော့အဲ့ဘယ်လိုပြောရမလဲဟိုဝင်တောက်လျှောက်ဝင်နေမှာကိုဝင်ဝင်နဲ့ကိုဆိုတော့အဲ့မှာအသားကြောင်ဒါပေမဲ့ဒီဘက်ရောက်တဲ့အချိန်မှာလုံးဝဝင်ဝင်ရပြတ်ချသွားတာပေါ့လုံးဝဝင်ဝင်မရှိရောနေထားဆိုတော့ရောက်ရောက်ချင်းတစ်ဘက်လောက်လဲကြာရောမနေတတ်တော့လူကတခုလှုပ်ချင်လားလှုပ်ချင်တဲ့ခါကျဒီ production ဘိုင်းလဲသွားချင်တယ်ပေါ့ဆိုတဲ့ခါကျညီမကတကယ်ကရှာတာဒီဘက် shooting နေမှာအလိုပေါ့ရုပ်ရှင်ဒါမှမဟုတ် drama ပေါ့ commercial ဖြစ်ဖြစ်အလို production နေမှာအဲ့ production assistant role ကိုလိုက်ရှာကြည့်ရရှာကြည့်ရဲ့ခါကျတော့တွေ့ရလဲသွားလျှောက်တာပေါ့တကယ်ကသွားလျှောက်တဲ့အချိန်မှာဘလို့ဖြစ်လဲဆိုတော့အဲ့ကုမ္ပဏီက production system main ကလေးမခေါ်ဘူးဒီမှာလည်းအဲ့လိုရှိရပေါ့နော် main ကလေးမခေါ်တဲ့ခါကျတော့အဲ့လိုမျိုးဒီ extra data ပဲလုံးကြည့်မလားပေါ့ဟိုဘာတပတ်မင်းဘာဖြစ်လို့ဒီ production system မှာလာလျှောက်ရလဲပေါ့အဲ့လောက်ပင်မနဲ့ဥစ္စာပေါ့ main ကလေးရပေါ့ပြီးတော့ဒီတော်နိုင်ရတာဆိုသွားလိုက်ရှင်းပြဒီဘက်ကတော့ပေါ့ shooting တွေကရမ်းပင်မနဲ့တဲ့အဲ့လိုမျိုးဟိုပြောဆိုလဲနဲ့ကြမ်းတယ်ပေါ့မင်းကလေးတောင်နေပင်မနိုင်လဲပေါ့ဟိုတကယ်ကမဟုတ်ဘူးကိုကဒီဘက်မှာအသာအသားကြပြီးသားဒီတိုင်းကိုလှုပ်ရှင်လို့ပေါ့လှုပ်ရှင်လို့လာတော့ဒါပေမဲ့မဟုတ်သူတို့ကယောက်ျားလေးမခေါ်ဘူးပေါ့မင်းကလေးဆိုလို့ရှိရင်ဟိုမင်းကလေးမခေါ်ဘူးပေါ့ sorry အဲ့လိုမျိုးနည်းနည်းအဆင်မပြေမှာဆိုလို့ဆိုပြောလှုပ်ရှင်လို့ရှိရင်တော့ extra double လုပ်ကြည့်မလားဆိုတော့ okay ပေါ့ကိုကလည်းဒီဘက် shooting နေဘလို့လဲပတ်လဲဆိုတာကိုစိတ်ဝင်စားနေအဲ့လိုစလုပ်ဖြစ်သွားတာပေါ့မားတို့ကတရုတ်ဆောင်ဆိုတဲ့သဘောမျိုးတော့မဟုတ်ဘူးဘလို့လဲဆိုတော့သူကအဲ့လိုမျိုးဒီကတော်တော်များများကအဲ့ extra data ကသူတို့ကအလုပ်တစ်ခုလုံးတစ်ခုပဲဆိုတာကအချိန်ပိုင်းပေါ့အချိန်ပိုင်းလောက်ကြာထားမယ်အဲ့တော့ full time လုပ်တဲ့သူတွေလည်းရှိရယ်ဟိုညီမတို့သွားတဲ့ပုံစံကအဲ့လိုမျိုးပေါ့အာလို့ပြောရမလဲအဲ့လိုသူကအချိန်ပိုင်းဆိုတဲ့ဟာအဲ့လိုမျိုးပုံမှန်ရက်အချိန်အတိအကျနဲ့ရက်အတိအကျမဟုတ်ဘဲနဲ့သူတို့ပေးတဲ့ schedule ပေါ်မူတည်ပြီးညီမတို့ကသွားတာဆိုတဲ့အခါကျတော့အဲ့လိုမျိုးဟိုညီမကအတန်းချိန်တွေကများတဲ့အခါကျတော့အချိန်ပုံတွေလုံးဖို့ကအဆင်မပြေဘူးမပြေတော့အေးတော့ကိုသွားပြသွားပါကိုရတဲ့အချိန်ကြတော့မှအဲ့လိုသူတို့ပေးတဲ့ချိန်နဲ့ schedule နဲ့ကိုက်လို့ရှင်ကွာသွားလိုက်တယ်အဲ့လိုပုံစံမျိုးနဲ့သွားတာပေါ့ဟိုဘယ်လိုမျိုးသွားလဲဆိုတော့ဆက်စားခြင်းတော့ကကြတော့သူကဟိုနိုင်ငံရဲ့နိုင်ငံသားအဲ့လိုတစ်ခါမှမသွားဘူးတဲ့ခါကျဆက်စားခြင်းပြတ်တဲ့ဆင်ရပါဆင်းလဲဆိုတော့ဟာညီမတို့ပေါ့စားတောက်ဆိုင်စားတောက်ဆိုင်ဆင်စားတောက်ဆိုင်မှာဒီတိုင်းပေါ့ပုံမှန်ပဲအေးဆက်စားခြင်းတော့ကမမရရအေးကာရီဟင်းပေါ့ကာရီဟင်းစင်ရိုက်တာကာရီစားတောက်ဆိုင်ကာရီစားတောက်ဆိုင်မှာဒီတိုင်းပဲပေါ့ထမင်းလာစားတဲ့ဧည့်သည်ပေါ့ပုံမှန်မှာပဲဒါဟိုအနောက်က background မှာဖြည့်တဲ့ပုံစံမျိုးလေးဆိုတဲ့ခါကျတော့အဲ့မှာလုံးဝသွားစားတာတတိယအဲ့တစ်ချိန်ထဲမှာပဲရိုက်လိုက်တာက3စင်ကိုတစ်ချိန်ထဲရိုက်တာလုံးဝထောက်လျှောက်ကာရီဟင်းရဲ့ time စားနေတဲ့ခါကျတော့အဲ့ထင်အောင်ဆိုရင်မအခုဒီကာရီဟင်းစားဖြစ်တော့ရမ်းမောကအဲ့စားစားချိန်မှာအဲ့ဒါကြီးရိုက်လိုက်ရတဲ့ခါကျတော့ဟိုပေါ့ပေါ့ဘာမှ trade လို့စရာမလိုဟိုတက်လဲတက်တာလေအဲ့လိုအဲ့ဒါပထမဆုံးရိုက်ဖြစ်သွားတယ်ပဲ။တွိုင်းတွိုင်းရနေမှာသူတို့ကဟိုဘလိုဖြစ်သွားလဲဆိုတော့နည်းနည်းအတွေ့အကြုံရှိသွားပြီဆိုတဲ့အခါကျတော့ဟိုသူတို့ရိုးပေးထားလေးရှိရပေါ့နော်။တခြားဟိုနန်းနန်းကဆိုတဲ့နန်းနန်းကအဲ့လိုမျိုးလေးပေါ့တတ်မှတ်ထားလေးရှိရ။အဲ့လိုကိုရှောက်ချင်လဲဆိုလို့ရှိရင်ဝင်လျှောက်လို့ရတယ်။သူတို့ဟိုဖဲရဆိုပြီးတော့ရေးပေးထားကြ။ကိုကဒီ drama ကိုတွားချင်တဲ့ဒီအချိန်ဒီလိုရိုးလို့ချင်လဲဆိုလို့ရှိရင်အဲ့ဟိုကိုရှောက်ပါလေဘာညာဆိုပြီးတော့အဲ့လိုလောက်လိုက်လို့ရှိရင်သူတို့ကရွေးရဆိုလို့ရှိရင် message ပြန်ပို့တဲ့ပုံစံမျိုးနဲ့အဲ့လိုမျိုးတွားတာပေါ့။ညီမကအဲ့ကြောင်းဖွင့်တဲ့အချိန်မှာလုတ်တဲ့ဟာနဲ့ကြောင်းပိတ်တဲ့အချိန်မှာလုတ်တာနဲ့ဝင်ဝင်ရကွာတယ်။ဘာလို့လဲဆိုတော့အခုဒီ semester ဆိုလို့ရှိရင်ညီမကဂျာရက်ကထောက်လျှောက်အတန်းရှိရပေါ့နော်။အတန်းဘယ်လိုလဲဆိုတော့လုံးဝမနက်9နာရီနဲ့ပြီးတော့ညနေ6နာရီခါလို့ဆိုရှင်ညဘက်တွေပါအထိပါဆက်သွားရပေါ့ဆိုလို့ရှင်အဲ့ဂျာရက်ကလုံးဝအလုပ်လို့အဆင်မပြေဘူး
မပြေတဲ့ခါကြတော့တော့ပိတ်ရပဲပေါ့စနေနေ့ဦးနေပိတ်ရလုပ်တယ်ဒါပို့လို့ရှင်လဲသူတို့ PS schedule မှာကိုသွားခြင်းနဲ့ဆွမ်းမှာရှိရဆိုလို့ရှင်ညဘက်ပေါ့အတန်းပြီးသွားလို့ရှင်အဲ့လိုညဘက်ဆိုလို့ရှင်သူတို့က double ပူပေါင်းပေးရပေါ့အဲ့လိုမျိုးနိုင်စင်းရိုက်လို့ရှင်အဲ့လိုမျိုးဆိုလို့ရှင်တော့ပုံမှန်ကခြားပေါ့သမဆဖုတ်နေချင်းဆိုလို့ရှင်လေ instructor ကလောလောရှိမလားကိုသွားရင်သွားတော့ပေါ့ဆက်သိန်းအောက်ပေါ့ဆက်သိန်းအောက်ဖြစ်သွားတာပေါ့ဒါမဲ့ဘယ်လိုမျိုးပိတ်ရက်ကိုဟိုဘယ်လိုပြောမလဲသမဆပိတ်ရက်ကိုကြောင်းပိတ်ရက်တွေပေါ့ကြောင်းပိတ်ရက်ဆိုတာလုံးဝကျွန်တော်တို့ရှိမှာကအဲ့လိုမျိုး2လခွဲလောက်ပိတ်တာသမဆပြီးတော့2လခွဲလောက်ပိတ်တဲ့အချိန်ဆိုလို့ရှင်ကနေတိုင်းသွားလို့ရတယ်သူတို့ schedule ရှင်ရှိလို့ပေါ့သွားလို့ရှင်တော့20ဝန်းကျင်လောက်တော့ဝင်တယ်